အခုဆက်ပြီးတော့လေယာဉ်ဆိုင်ပြတင်းတင်းကိုကြည့်အောင်ပါရှင်ကချင်ပြည်နယ်ဘူတာအုံမြို့နယ်မှာဆန်အပါဝင်ကုံစည်းနှုံးကအစမတန်မြင့်တက်နေပါတယ်။လေယာဉ်စီးပွားရေးတွေကိုစူးစီးပြီးတော့ Farmer Times Media ကတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါ။လေယာဉ်စီးပွားသတင်းများစီစဉ်ကနေကြိုဆိုပါရစ်။လေယာဆက်ယူရေးချစ်သူများရှင်လန်းချမ်းမြေ့ကြပါစေရှင်။ဒီတစ်ပတ်အတွက်လေယာစီဝါသတင်းတွေကိုကိုမြင့်မင်းဟန်နဲ့သူကျမမစ္စဘဲကတင်ဆက်ပေးတော့ပါမယ်ဒီအပိုင်းတွင်မြန်မာနိုင်ငံလေယာဆိုက်ပျိုးရေးနဲ့စီးပွားရေးကဏ္ဍကထိတ်တန့်ရောက်နေတဲ့သတင်းတွေထဲမှာတော့ပူတာအိုမြို့နယ်မှာဆန်အပါဝင်ကုံစင်းနှုံးတွေအစမတန်မြင့်တက်နေတယ်ဆိုတဲ့သတင်းနဲ့စကြပါတယ်တပလင်းဘလောက်လဲဟာတပလင်းမှာတောင်ခွေအန်တီဘလောက်လဲတပလင်းဟာတောင်ခွေပါရှင်ဟာတောင်ခွေနပလင်းဆိုရင်ဘလောက်လဲတင်းတတောင်းဟမ်တင်းတတောင်းတင်းတတောင်းမြင်ဘူးနော်ဟယ်လိုအချင်းပြည်နယ်ပူတာအိုမြို့မှာဆန်အပါဝင်ကုံစင်းနှုံးတွေအစမတန်မြင့်တက်နေတဲ့အပြင်ကုန်ပစ္စည်းပြက်လက်မှုတွေပါဖြစ်လို့စားနပ်ရိက္ခာရှားပါးမှုပြဿနာတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေဟာပူတာအိုမြို့ကိုဝင်ထွက်သွားလာနိုင်တဲ့မြစ်ကြီးနားဆွန်ဘရာဘန်လမ်းကိုမတ်လ9ရက်နေ့ကစလို့ဖြတ်တန်းသွားလာခွင့်ပိတ်ထားခဲ့တာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းကုံစင်းနှုံးကအစမတန်မြင့်တက်လာတာကြောင့်ဒေသခံတွေဟာစံကိုဝယ်ယူမစားသုံးနိုင်တော့တဲ့အတွက်တတိတူးတွေကိုချက်ပြုတ်စားတောင်းနေရတယ်လို့ဒုက္ခသည်ရေးကူညီဆောင်ရွက်နေသူပူတာအိုဒေသခံတအုပ်ကပြောပါတယ်ပူတာအိုမှာစံတိတ်ကို၄သိန်းကျပ်ဝန်းကျင်စားစီတပိတ်သားကို3,500ကျပ်ကျပ်ဥ၄လုံးကို5,000ကျပ်စားတထုပ်ကို5,000ကျပ်ခရမ်းညင်သီး3လုံးကို5,000ကျပ်ဓာတ်စီ900မီလီမီတာဒပလင်းကို8,000ကနေ3သိန်းကျပ်စသဖြင့်ကုန်ပစ္စည်းအလုံးအစမတန်ဈေးမြင့်တက်နေတာဖြစ်ပါတယ်။လက်ရှိမှာပူတာအုံမြို့ကိုလေကြောင်းခီးစဉ်တစ်ခုတည်းကသာသွားလာနိုင်ပြီးလေကြောင်းလိုင်းတွေဘက်ကစံစီအပါအဝင်ကုန်ပစ္စည်းတွေကိုတည်ယူခွင့်မပြုထားဘူးလို့ဆိုပါတယ်။စောင်းစီပြက်လက်လို့စီစံတချို့စောင်းစီအယောင်ပိတ်ထားရပါတယ်။ဈေးကွက်ထဲမှာစောင်းစီပြက်လက်လာတဲ့အတွက်ရန်ကုန်မြို့ကစီစံချို့မှာအယောင်ပိတ်ထားတာဖြစ်တယ်လို့စောင်းသားသူတွေကပြောပါတယ်။စံသုံးစီတင်တွင်တို့လောက်ဖြစ်ယူခြင်းလုံးရဲ့ကြီးကျယ်ရေးကော်မတီထံကခွဲရင်းရတဲ့ဆိုင်ရီမှာတော့စီဝေခွက်ကဲ့ရရှိသူတွေအနေနဲ့စောင်းစီတပိတ်တာကို6,520ကျန်းနဲ့ပြန်လည်ရောင်းချပေးနေပါတယ်။ပြင်ပဈေးကွက်မှာတော့တပိတ်တာကို8,000ကျန်းနီးပါးပေါက်ဈေးရှိနေတာဖြစ်တယ်လို့တင်ကန်းကျုံမြူနယ်ကစံသုံးသူတို့ကပြောပါတယ်။တမက်ရင်ညိုစီနဲ့ကွာဟပြီးအမြက်တင်ရောက်ချတာဈေးကစားဖို့ရည်ရွယ်ချက်နဲ့တူလောင်မှုပြုလုပ်တာတွေကိုစစ်ဆေးတွေ့ရှိရင်တော့အရေးကြီးကုန်စည်ဝန်ဆောင်မှုဥပဒေနဲ့အရေးယူသွားမှာဖြစ်တယ်လို့စားသောက်သူရေးရာဦးစီးဌာနကထုတ်ပြန်ထားပါတယ်။တကယ့်မြေပြင်မှာတော့စစ်ဆေးအရေးယူတာမရှိသလောက်နည်းပါးနေတာဖြစ်တယ်လို့စီကုံတဲ့အတိုင်းဝိုင်းကပြောဆိုထားပါတယ်။ဈေးကွက်ထဲစောင်းစီပြက်လဲရတဲ့အကြောင်းရင်းထဲမှာတော့မြန်မာနိုင်ငံကိုစောင်းစီတင်ပို့နေတဲ့မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတို့ကပြင်ပတင်ပို့မှုခွင့်ပြုတဲ့ပမာဏကိုရှော့ချလိုက်တာကြောင့်လည်းပါဝင်တာဖြစ်တယ်လို့ကုန်သည်တွေကသုံးသပ်ကြပါတယ်။တောင်သူတွေသဘောတူကျင့်တဲ့ရာသီဥတုအခြေပြုတီးနှံအာမခံစနစ်ဖော်ဆောင်ဖို့ပြင်ဆင်နေပါတယ်။မိုးရသည့်စိုက်ပျိုးစရိတ်တရေကချင်းွေအပေါ်မှာအာမခံ100ခန့်နှုန်းထားရှိတာကိုလာမယ့်ဇွန်လ1ရက်နေ့ကစတင်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့လှုပ်ဆောင်သွားမယ်လို့မြမလေယာဖွံ့ဖြိုးရေးဘဏ်ကပြောပါတယ်။ပြီးခဲ့တဲ့ဆောင်းရသည့်စိုက်ပျိုးစရိတ်ထုတ်ချေးချိန်ကရန်ကုန်ပဲခူးနဲ့ AROD တိုင်းတို့မှာမြမလေယာဖွံ့ဖြိုးရေးဘဏ်နဲ့မြမအာမခံလုပ်ငန်းတို့ပူးပေါင်းပြီးရာသီဥတုအညွန့်ကိန်းအခြေပြုတီးနှံအာမခံစနစ်ကို Pilot Project အနေနဲ့ဖော်ဆောင်ခဲ့တာဖြစ်ပါတယ်။ရာသီဥတုအခြေပြုတီးနှံအာမခံစနစ်ကတောင်သူတွေအတွက်သိရှိနားလည်မှုအားနည်းနေသေးတဲ့အတွက်အငင်းပွားဝယ်ရာတွေလည်းရှိနေတယ်လို့တောင်သူတွေကပြောဆိုထားပါတယ်။ဟိုအကြေတော့လေဆင်းနေလို့မိုးချိန်ကမှာအလုံးမကွာဘူးဒါပေမဲ့တလာထဲမှာဆုတ်သွားတာရဲ့ဘုနာကကြည့်လို့မရတဲ့ရာသီမှာဒီကြည့်အောင်လိုက်တာရဲ့အဲ့ဒါမှုကြရဲ့ကိုစုပြရတာကြီးကဘလူးလူတွေနဲ့ဘလူးဆုံးပြေကြအောင်လေအဲ့ဒါကြီးကနိုင်ပေါ်သွားပါလိမ့်မယ်အဲ့တော့ဒီကောင်ကလုံးမပြည့်ဘူးဘာမပြည့်တော့ဘူးဆိုပေမဲ့လည်းဒါအလုံးသဘောလေးတမီးရဲ့ကိုတန်းကြီးနဲ့ကြံစားလိုက်တော့ဓာတ်ဖြစ်သွားမှာပေါ့ဘာမှဆုံးပြေတဲ့နေရာမှာဆိုတော့ကတော့ပြရမယ်ကိုကြီးကဆက်လိုက်ကိုကြီးဖြစ်သွားရင်မကောင်းပါဘူးမြမလေယာဖွံ့ဖြိုးရေးဘဏ်ကနေတအေကကိုကျပ်သသိန်းခွဲနှုန်းနဲ့ထုတ်ချေးပေးဖို့တတ်မှတ်ထားပြီးတဘာဝဘေးအန္တရာယ်ကျရောက်လို့စိုက်ပျိုးစရိတ်တွေပြန်လည်မပေးဆက်နိုင်ချိန်မှာမြမအာမခံလုပ်ငန်းကတောင်သူတွေကိုရော်ကျစ်ပြန်ပေးနိုင်ဖို့အတွက်အဲ့ဒီစနစ်ကိုဆောင်ရွက်တာဖြစ်တယ်လို့ဆိုပါရယ်
ရာသီဥတုကြောင့်တီးနှံတွေပျက်စီးချိန်မှာရော့ချေးပေးဆောင်ဖို့အငင်းပွားဝဲရာကိစ္စတွေဖြစ်လာနိုင်တဲ့အတွက်ဆုံးဖြတ်ပေးတဲ့အဖွဲ့အစည်းတွေအနေနဲ့ဗလိုင်းမှုမရှိဖို့လိုအပ်တယ်လို့တောင်သူတွေကထောက်ပြကြပါတယ်။ဟိုဆိုင်တဲ့လေဒီအမှန်ကန်ပျက်စီးရင်ပျက်စီးတဲ့တိုင်းတာတော့ခုပေါ့ကွာ။နောက်တော့မျိုးဘူးရောတာဘူးမျိုးကမကြည့်ရသေးရင်ဥမာဆိုဆွေရပါပါညာလောက်ပေါ့ကွာ။ဟိုတော့ဟိုကျင်းလို့လာဘူးခုခုမှာတော့ဒီကတင်းဝဲရှိတယ်နောက်ဆုံးပြန်အပြည့်အစုံရောက်ပြီးကွာအဲ့ဒီကတော့တက်ဆုံးပြည်တွေတော့ပါပြီလို့ဆိုတော့လောက်ဆိုရင်ဘယ်နဲ့ပြန်ရလဲအခုလိုအဖက်ဘက်ကကြက်တဲနေတဲ့ကာလမှာတီးနံအာမခံစနစ်ကတောင်သူတွေထက်တီးနံအာမခံကုမ္ပဏီတွေအတွက်အကျိုးအမြတ်ဖော်ဆောင်ပေးတဲ့အခြေအနေကိုရောက်ရှိသွားမှာကိုလည်းတောင်သူတွေကစိုးရိမ်နေကြပါတယ်အခုဆက်ပြီးမေလ14ရက်နေ့ကနေ22ရက်နေ့အထိဈေးကွက်တွင်တည်ချနိုင်ပြီဖြစ်သွားတယ်လေယာထွက်ကုန်တီးနံဈေးနှုန်းတွေကိုပြောပြပေးချင်ပါတယ်ဒီတစ်ပတ်မှာတော့စဖိုးဆောင်တီးနံဖြစ်တဲ့အာလူးနဲ့ကြက်သဖြူဈေးတွေကမြင့်တက်နေပြီးအိန္ဒိယပုဂံဖြစ်တဲ့မက်ပယ်နဲ့ပယ်စင်ကတော့ဈေးကျဆင်းနေတာကိုတွေ့ရပါတယ်ယာဒီကုန်ဆုံးချိန်ဖြစ်နေလို့ဈေးကွက်ထဲကိုရှင်းပြနေကထွက်တဲ့ကြက်သဖြူတွေအဝင်နေနေပြီးဈေးတက်လာပါတယ်မေလ23ရက်နေ့ကရှင်းပြနေအောင်ပန်ဈေးကွက်မှာတော့ကျက်သူဖြူထူတပိတ်တာကိုအရေးတွေးပုံမူတည်ပြီးအနိုင်ဆုံး8000ကနေအမြင့်ဆုံး11500ကျက်ထိပေါင်စည်းရှိနေပါတယ်။တပတ်အတွင်းတပိတ်တာကို900ကျက်ကနေ2000ကျက်ကျော်ထိမြင့်တက်လာပါတယ်။ကျက်သူဖြူဦးတလုံးကြီးကတော့တပိတ်တာကို15000ကျက်ထိပေါင်စည်းရှိနေပြီးဈေးငိန်နေပါတယ်။ရန်ကုန်ပြည်နယ်ကုန်စည်တိုင်းဈေးကွက်မှာတော့တိုးကျက်သူဖြူကျုပ်ကလည်းတပိတ်တာကို11600ကနေ11800ကျက်ကြားပေါက်ဈေးရှိနေပြီး3000ကျက်ဈေးမြင့်တက်လာပါတယ်ပြပအဝယ်ပြန်အေးပြီးမပဲစစ်ဇက်တိုက်ပြန်ကျနေပေမဲ့တရံကို32သိန်းကျက်အထက်မှာပဲဆက်ရှိနေပါတယ်မေလ18ရက်နေ့ကရန်ကုန်ပြည်နယ်ဈေးကွက်မှာမပဲ FHU RC အမျိုးအစားတရံကို32သိန်း9000ကျက်ရှိခဲ့ပြီးမေလ22ရက်နေ့မှာတော့တံံကိုငွေကျပ်32သိန်း4000ကိုပြန်ကျဆင်းသွားပါတယ်။ပဲထွက်နှုန်းရော့ကျနိုင်တဲ့အိန္ဒိယနိုင်ငံဟာပြည်တွင်းလိုအပ်ချက်အရမပဲတင်သွင်းမှုတိုးလာနိုင်တယ်လို့ကုန်တယ်တွေကခန့်မှန်းထားကြပေမဲ့အိန္ဒိယဟာမပဲကိုမြန်မာဈေးကွက်အပြင်တခြားဈေးကွက်အလားအလာရှိတဲ့နိုင်ငံတွေကနေတင်သွင်းဖို့ဆောင်ရွက်နေတဲ့အခြေအနေကလည်းရှိနေပါတယ်။ပဲစင်းကုန်ဈေးကလည်းအိန္ဒိယဝယ်လိုအားကြောင့်စံချိန်နဲ့အမြင့်ဈေးစီရောက်ရှိခဲ့ပြီးအခုအခါပြန်ကျရိတ်ပြလာပါတယ်။မေလ20ရက်ကရန်ကုန်ဈေးကွက်မှာပဲစင်းကုန် Red RC တံံကိုငွေကျပ်43သိန်း3500ကနေမေလ21ရက်နေ့မှာတော့ပဲစင်းကုန်တံံကို43သိန်းကျပ်ကိုပြန်ကျဆင်းသွားပါတယ်ဈေးကွက်ထဲကိုပြင်ပအာလူတွေဝင်နေနေရကြောင်းပြင်တွင်းအာလူဈေးကမတိမတာမြင့်တက်လာတာကိုတွေ့ရပါတယ်ရှင်းပြည်နယ်တောင်ပိုင်းကထွက်တဲ့အာလူဈေးတွေဟာတပတ်အတွင်းအမျိုးအစားလိုက်တပိတ်တာကို900ကနေ400ကျပ်ကျမြင့်တက်လာတာဖြစ်တယ်လို့အာလူပွေးရုံတွေကပြောပါတယ်မေလ23ရက်နေ့ကရှမ်းပြည်နယ်အောင်ပန်းဈေးကွက်မှာတော့အာလူ S1 တပိတ်တာကို2300ကျပ်အာလူ S1 S2 အကြီးသေးရောကတပိတ်တာကို2400ကျပ်အာလူမြင့်နီ OK ကတပိတ်တာကို2200ကျပ်မြင့်နီ A1 ကတပိတ်တာကို2200ကျပ်မြင့်နီ A1 ဆွဲကတပိတ်တာကို1800ကျပ်နဲ့ညနေကိုလီဆိုင်ကတပိတ်တာကို1200ကျပ်အတီတီပေါက်ဈေးရှိနေပါတယ်။အခုတင်ဆက်ပေးထားတဲ့ဒီနေဈေးနှုန်းတွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်။